ရှမ်းပြည်မြောက်ပိုင်းကုတ်ခမ်းမြို့နယ်ရှိပန်လော့စစ်ပေးဆောင်စခန်းကစစ်ပေးဆောင်12ယောက်ကိုကိုကန့်တပ်မတော် MNDA ကသူတို့ရဲ့စစ်တားလုပ်ဖို့ဖမ်းဆီးခေါ်ဆောင်တွားပြီးရဲ့နောက်6ယောက်ကိုပြန်လွတ်ပေးခဲ့တယ်လို့စစ်ပေးဆောင်တွေကပြောပါတယ်။ဒီသတင်းကို software ကတင်ဆက်ပေးထားပါတယ်။မေလ15ရက်နေ့ည9နာရီအချိန်လောက်ကကိုကန့်တပ်မတော် MNDA ကပန်လော့စစ်ပေးဆောင်စခန်းထဲကိုဝင်ရောက်လာပြီးစစ်ပေးဆောင်လူငယ်12ယောက်ကိုစစ်သားတစ်လုပ်ဖို့ဖန်စီခေါ်ဆောင်သွားပြီးနောက်၈ယောက်ကိုပြန်လွတ်ပေးခဲ့တယ်လို့စစ်ပေးဆောင်တူဦးကပြောပါတယ်။ဟောမင်းညာကိုလည်းလောကျတော့ကမှာအကန့်ဝင်လာပြီးလူတွေစုစားနေတယ်။အဲဒါကခေါ်သွားတယ်ပေါ့နော်။ခေါ်သွားတယ်ပြီးအဲညာတကောင်ကစက္ကနိုင်းတော့စက္ကနိုင်းစက္ကနိုင်းဝင်ကြလောမှာခဏရလွတ်လာတယ်။ခဏရခေါ်သွားတာပြန်လွတ်လာကြတော့ခဏရလွတ်လာတယ်ငါရကြတော့ဒီမနက်တခါပြန်ပြီးတော့တာတာပန်ရှိလိုက်တော့တယောက်ကလွန်လာတယ်၄ယောက်ကခေါ်တော့ပြီဖန်စီခေါ်ဆောင်သွားတဲ့စစ်ပေးဆောင်၁၂ယောက်ထက်က၈ယောက်ကိုပြန်လွတ်ပေးခဲ့ပြီမဲ့လဲ၄ယောက်ကိုစစ်သားအသစ်ဖြစ်စုဆောင်ကခေါ်ဆောင်သွားတယ်လို့ပန်လော့စစ်ဆောင်တယောက်ကပြောပါတယ်အခုဖန်စီခေါ်ဆောင်သွားတဲ့အထက်မှာအသက်၁၈နှစ်ယောက်လူငယ်တယောက်လည်းပါတယ်လို့ဆိုပါတယ်ဖန်စီခေါ်ဆောင်ချင်းခံရသူတွေကလီစုတိုင်းသားလူမျိုးတွေဖြစ်ပြီးဒီဖန်စီခေါ်ဆောင်သွားချိန်မှာချင်းချောက်ပြောဆိုမှုတွေလည်းရှိတယ်လို့ဆိုပါတယ်လွန်ခဲ့တဲ့နှစ်လခန့်ကကိုကက်တက်မတော် MNDAA ကပန်လော့စစ်ဘေးရှောင်စခန်းမှာစစ်ဘေးရှောင်တွေနဲ့အစည်းအဝေးလုပ်ပြီးအီတောင်စုတစုမှအမျိုးသား၂ယောက်ရှိရင်တယောက်ကို MNDAA ကိုကက်တက်မတော်မှာစစ်သားတစ်အဖြစ်စီရင်ပေးသွင်းကြဖို့ပြောဆိုထားခဲ့တာရှိတယ်လို့သိရပါတယ်စစ်ဘေးရှောင်တွေဘက်ကစစ်သားလုပ်ဖို့စီရင်မပေးသွင်းတဲ့အတွက်အခုလိုမျိုးဖန်ဆီးခေါ်ဆောင်သွားတာဖြစ်တယ်လို့စစ်ဘေးရှောင်တွေကပြောပါတယ်အခုလိုစစ်ဘေးရှောင်စခန်းအထိလူသစ်စုဆောင်မှုတွေပြုလုပ်လာတဲ့အတွက်ကြောက်လန့်ဆွေးရိတ်စိတ်တွေနဲ့အဖက်ဖက်မှာလည်းလုံခြုံမှုမရှိသလိုမျိုးခံစားနေရတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်။ကောင်းကလူကြတဲ့ page အမေရဲ့တော့ဘာလို့ဆိုကြောက်တယ်ဗောနော။အခုရောက်ကြလိမ့်ရင်ကျတော့အေဘမနီရဲ့တော့တော့ဘာတလိမ့်မဆွေနဲ့ဆုံးပြီဘူးခုလောက်ဆက်ရောက်ကနေမှဝယ်နေတယ်။ဟုတ်ကဲ့ဟုတ်တယ်သာမင်းကပေးချလိုက်လေပေးချလိုက်ခုမဲအမေဝင်ချေဘူးအလိုရောဒီမပေးဘူးနဲ့တရားလောလာတယ်ဆိုတော့မှတ်ပေးချင်မှာမဲတော့ဆုံးနေတာဗော။ MNDAA အနေနဲ့စစ်ဘေးရှောင်ပြည်သူတွေကိုအဖက်ဖက်ကကြုံတွေ့နေရတဲ့အခက်အခဲတွေပေါ်နားလည်ပြီးစစ်သားတွေအဖြစ်ဖမ်းဆီးခေါ်ဆောင်သွားတဲ့သူတွေကိုပြန်လွတ်ပေးဖို့နဲ့စစ်ဘေးရှောင်စခန်းတွေမှာစစ်သားတွေစုဆောင်မှုတွေကိုမပြုလုပ်ဖို့လည်းတောင်းဆိုနေကြပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်ရှိမန်းယူလေကျွော်အုပ်စုတွင်ကပန်လော့စစ်ဘေးရှောင်စခန်းပါဝင်စစ်ဘေးရှောင်စခန်း၄ခုရှိပြီးအဲ့ဒီစစ်ဘေးရှောင်စခန်းတွေမှာဆိုရင်တအန်း၊လီစု၊ကချင်တရုတ်စတဲ့လူမျိုးတွေနေထိုင်ကြတာဖြစ်တယ်လို့စစ်ဘေးရှောင်တွေကပြောပါတယ်။